ခွာဒီကကြောင်းမြက်ကကောင်းနေရောလေရင်ရောမုံမပကကန်ရောညက်ပြီးတော့ပိတ်ပြီးတော့တုံးမဲ့သဘောရှိတယ်ကြောင်းမြက်ကလည်းလည်းနဲ့ကြက်တော့ရှောက်ပြင်းနေတယ်အပြင်းအပြင်းမှာမဟုတ်ဆိုလို့ကွာမပြောတော့တာပြောဆက်မယ်နော်ပြင်းမှာအမတယောက်ကိုဝန်စားလိုက်ဝင်ပြီးနေရလေငနေ့ကဒီဇိုင်နာအထားကိုပြဆက်မရှိတဲ့အမိုင်းဒါဒီဖိုင်နဲ့ပြနေရပါ